Hello တင်္ဂနွေအားလုံးပဲမင်္ဂလာပါ Welcome back my channel ကျွန်တော်တော့ KR ပါကျွန်တော်ဒီတစ်ခေါက်ဘာလုပ်မလဲဆိုတော့ Premium Mapon တွေသွားဖောက်มาဖြစ်ပါတယ် Okay Premium Mapon တွေမှာကျွန်တော်ဘာပြောက်လဲဆိုတော့ကျွန်တော်တို့တွားပြီးကြည့်လိုက်ရအောင် Let's goမောင်နှုံးနေနဲ့ကျွန်တော် inventory ထဲဝင်လိုက်မယ်เนาะကျွန်တော် inventory ထဲရောက်ဝိုင်းခိုင်းဒီအောက်ဆုံးမှာတက်တာလို့ပုံလေးရှိရယ်เนาะကျွန်တော်ဒီမှာ premium ပဲပုံဒီမှာကပြားလေးဘယ်လောက်ရှိလဲ24ပြားဆိုရင်ကျွန်တော်ဒီမှာ4ပုံရမယ် okay ဒါဆိုရင်ဒီမှာအားလုံးပေါင်း22ပုံကိုကျွန်တော်တက်ဖောက်มาဖြစ်ပါတယ်ဟောနန်းလိုက်တော့ဟာကျွန်တော်ကခိုးလို့ဂျိုးလို့လုပ်တယ်ပါပါနော်မရနော်ငါဝေးကကြည့်လိုက်ဒီကောင်ဟိုသားလည်းပါပြီလက်ထိပ်တွေလည်းပါရနော်ဒူဆိုဖမ်းနေအောင်ဒူဆိုထိန်လာကော်ရှင်မတ်ကိုနှိမ့်လိုက်ရင် 0.6 မလီဟာမလွယ်ဘူးကမယ်ရီအော့ဖ်ပေါ့ဘူးတော့မလွယ်ဘူးလို့ကတော့လက်ဂျန်ရီပေါ့ဘူးတော့4ပါတန်ရှိရနော် okay ကျွန်တော်ဒီလွယ်ရည်လေးရမ်းဆိုးရလွယ်ရည်လေးသဘောကျတယ် okay နော်ကြာတစ်ခါနဲ့ကျွန်တော်10ပုံဖောက်လိုက်မယ်ကြာKids one less of we wow mighty mighty hey mighty mighty ha ကျွန်တော်မလွယ်ကြီးတော့ပေါက်ပါပြီဒီလွယ်ကြီးကျွန်တော်ကြိုက်တယ် okay နောက်ထပ်ပါပေါက်လဲဆိုတော့ကျွန်တော်ဆက်ကြည့်လိုက်အောင်မစီအောင်တော့မယ် okay ဒါကိုကျွန်တော်ပြန်ပြိတ်လိုက်မယ်โอ้อาบีเนี่ยมันเหมือนมาพี่เนาะแล้วนะมันซีซวยละมั้ยโอเคอันนี้มันดีกว่าพี่มีงาอย่างยูซีสเนี่ยไว้แบบอันนี้เปลี่ยนยาโอเคพอได้แล้วนี่เนาะตะบงนี้ตะบงผอกละแล้วตะบงผอกละแล้วตะบงผอกไปอ่ะเนี่ยเซลล์อุ้งแทบปอกดีกว่านี้เราทีเท่อ่ะกาเนี่ยอูซีนี้ไม่รู้จริงนะโอเคแล้วโอเคอย่าตะบงมาฟังมาเลยว่ามาฟังมาฟังมาไปไม่ป่าวมาเดี๋ยวซีว่าไปอย่าเลยอย่าเลยพี่ซีคิงออฟเดอะบีชไรด์ทูมอินยัวฟลีย่อนอทคอเซบงย่อวะโชว์ดิโลโชว์ดิလွယ်ရထမပေါ့ဟောဒါတော့ ready ဒီဒါချက်ထိုးရနေမှာ visual ပုံစံမျိုးလေးတော့ ready လေးရမရနော်ဒီကဆယ်ဘုံသိမတန်လို့ရနော်တော့ ready တစ်ချောင်းလောက်ပါ okay ဒါတော့ပြန်ပေးလိုက်မယ်ကျွန်တော်အနေနဲ့ကိုလိုဂျင်းစကင်နီပေါက်ပါစေလို့ကျွန်တော်ဆူတောင်းပေးလိုက်ပါတယ်။ကားလမ်းနေပြတယ်နော်။ချွေအောင်ကွတ်ထားတာ။ချွေနေလို့။ကျွန်တော်ဆော့ဆော့ပေါက်တဲ့ဟာလေးကျွန်တော်တွားပြီးကြည့်လိုက်အောင်။လမ်းမြောင်းဒီမှာလွယ်ကြီးထဲမှာ။ဆိုင်တယ်ဟာ။လွယ်ကြီးအလွယ်ပြီးရင်ဒီမှာတော်ရဲပါစေလေ။ရလမ်းပါရနော်။ Wi-Fi နဲ့ကျွန်တော်တော့ဒီမှာကော်ရဲလေးနဲ့ကျော်ပေါ်ရေးစကင်ပေါက်လဲပေါ့တမြင်ချင်းလို့ကြတော့ကိုလိုချင်းရဲ့စကင်နေပေါက်ပါဆိုတော့ကျွန်တော်ထပ်ဆူတောင်းပေးလိုက်ပါတယ်ဒီလိုလေးကဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်လဲဆောင်တွေ့ချင်ပါတယ်တမြင်ချင်းနေအားလုံးပဲဖိုင်ပါ